မင်္ဂလာပါအခရာတက်ဖြစ်ပါတယ်ဆိုတော့ကျွန်တော်လက်ထဲမှာတော်တော်လေးကိုလှတယ်လို့ကျွန်တော်သတင်းတွေကြားထားတဲ့ဖုန်းလေးနှလုံးရောက်ရှိနေတယ်ဆိုတော့အဲ့ဒီဖုန်းလေးတွေကကျွန်တော်ကင်မရာဘိုင်းမှာလည်း marker pixel တွေအများကြီးထည့်ပေးတတ်တဲ့ series တွေနောက်ထပ်ကျွန်တော် premium summer တဲ့ဆိုတဲ့ဖုန်းတွေကိုမှထုတ်တဲ့ series ဆိုတော့ကျွန်တော်ကတော့ဖွင့်ကြည့်ခြင်းနေပြီဆိုတော့ကျွန်တော်လက်ထဲမှာကျွန်တော်ဒီနေ့ first impression နဲ့ unboxing လုပ်ပေးခြင်းတဲ့ဖုန်းလေးတွေကတော့ကျွန်တော် HONOR 90ရဲ့ HONOR 90 Lite ဆိုတဲ့ဖုန်းလေးနှလုံးဖြစ်ပါတယ်ဆိုတော့ကျွန်တော် unboxing လေးနဲ့စလိုက်အောင်ထဲမှာတော့ကျွန်တော်တို့ဖုန်းတွေပါမယ်နောက်ထပ်ကျွန်တော်တို့ cover တွေကတော့ထည့်ပေးရပါသေးတယ်နောက်ထပ်ကျွန်တော်တို့ဒီမှာ USB Type A to USB Type C cable တွေပါမယ်အခုတည်းမှာတော့ကျွန်တော်တို့66 watt ကျွန်တော် HONOR supercharge adapter နဲ့35 watt adapter ကျွန်တော် adapter နှစ်ခုထည့်ပေးထားပါသေးတယ်နောက်ထပ်ကတော့ကျွန်တော်တို့ USB Type C to 3.5mm jack ကျိုးလေးလည်း converter လေးလည်းထည့်ပေးထားပါသေးတယ်ဆိုတော့ကျွန်တော်တို့ဖုန်းလေးတွေကြည့်လိုက်အောင်ဆိုတော့ကျွန်တော်တို့ design အကြောင်းလေးမပြောခင်မှာကျွန်တော် hand feeling အကြောင်းလေးအရင်ဆုံးပြောကြည့်အောင်ဆိုတော့ဒီဖုန်းနှလုံးကိုကျွန်တော်ပထမအဆုံးကင်လိုက်တဲ့အခါမှာပထမအဆုံးခံစားမိတာတော်တော်လေးကိုပေါ့တယ်ဆိုတော့ဖုန်းနှလုံးစလုံးက200 gram မကျော်ဘူးကျွန်တော်တိတိကျကျပြောရမယ်ဆိုရင်တော့ဒီ HONOR 90မှာဆိုရင်ကျွန်တော်183 gram အလေးချိန်ရှိပြီးတော့ HONOR 90 Lite မှာဆိုရင်တော့ကျွန်တော်189 gram အလေးချိန်ရှိပါတယ်ဆိုတော့ကျွန်တော်ဒီ battery capacity များတဲ့ဒီ HONOR 90မှာကျွန်တော်183 gram ဆိုတာကြီးကတော့တော်တော်ကြီးကိုမိုက်တယ်ဆိုတော့ဒီ HONOR 90 Lite မှာတော့သူရဲ့ design ပိုင်းကကျွန်တော်တို့ဒီ flat frame ကျွန်တော်ဒီ flat surface နဲ့ပေါ့လေဆိုတော့၄တော့ဆက် design နဲ့သူကပေါ့လဲပေါ့ပါတယ်ဆိုတော့ဒီ screen ကိုကျွန်တော်တို့ curve လုပ်ပေးထားတယ်ဒီ HONOR 90မှာတော့ကျွန်တော်ဒီ shaper screen ကိုနောက်ဖက်ဒီ back cover ကဒီ curve ဖြစ်နေတဲ့ပုံစံလေးကြောင့်သူရဲ့ frame လေးကဘေးဘက်မှာကျွန်တော်တို့ပါနေတယ်လို့ဖြစ်နေရပေါ့လေဆိုတော့လက်ထဲမှာကင်မယ်ဆိုရင်တော့တိတ်ပြီးတော့ထိမိမိတော့မရှိဘူးနည်းနည်းလေးနုနေရလို့ကျွန်တော်ခံစားရတယ်ဆိုတော့ကျွန်တော်တို့ design ပိုင်းလေးကြည့်လိုက်ကြရအောင်ဒီ HONOR 90ရဲ့ design ကကျွန်တော်တို့လုံးဝကိုသူက design ပိုင်းအသားပေးဖုန်းဖြစ်တယ်ဆိုတော့သိသာစေတယ်နောက်ဖုန်းရဲ့ build quality ကလည်းလုံးဝကိုကျွန်တော်တို့ flagship level လောက်ကိုသွားတယ်ဆိုတော့နောက်ထပ်သူရဲ့ hand feeling ကလည်းကျွန်တော်ပေါ့တယ်ပါတယ်နောက် premium ဆန်တယ်ဆိုတော့ဖုန်းရဲ့အနောက်ဘက်ကိုကြည့်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာcamera lens လေးနှစ်ခုကိုတွေ့ရတယ်ဆိုတော့သူ့ရဲ့ camera lens ကကျွန်တော်မြင်တွေ့နေကြ camera lens ပုံစံနေနဲ့မတူဘူးဆိုတော့သူ့ရဲ့အပြင်ဘက် camera lens ကတော့အဝိုင်းလေးဖြစ်နေတယ်ဒါပေမဲ့အထဲမှာကျွန်တော်တို့ထည့်ထားတဲ့ camera ထည့်ထားတဲ့နေရာမှာတော့ကျွန်တော် oval shape လေးနဲ့အဲ့ဒီအထဲမှာဆိုရင်တော့ကျွန်တော် camera တွေအပြင်ကမှ flashlight ကိုဒီလိုမျိုး ring ပုံစံလေးနဲ့ထည့်ပေးထားတယ်ဆိုတော့ဘေးပေါင်တွေကတော့ဒီအနောက်ဘက် glass ကို shaper screen ကို curve နေရာဖြစ်တဲ့အတွက်ဘေးပေါင်တွေကပါလေးတွေဖြစ်နေတယ်ဆိုတော့ဒီဘေးပေါင်တွေမှာတော့ကျွန်တော်ပါနေကြအတိုင်းပဲဒီမှာ power button တွေပါမယ်နောက် volume up down close တွေပါမယ်သူရဲ့အောက်ဖက်မှာတော့ကျွန်တော် SIM tray လေးနဲ့ USB Type C port နောက်ကျွန်တော် down firing mono speaker တဘောပါပါတယ်ကျွန်တော် HONOR 90ရဲ့ကျွန်တော်ဝယ်သင်းတဲ့ကျွန်တော်အချက်တစ်ချက်အဓိကဝယ်ရမယ့်အချက်တစ်ချက်ကိုပြောပါဆိုလို့ရှိရင်သူရဲ့ screen ပဲဆိုတော့သူရဲ့ screen ကကျွန်တော် 6.7 inches AMOLED screen ကိုမှကျွန်တော်1 billion color နဲ့နောက်ကျွန်တော်1600 nit peak brightness ကိုရပြီးတော့ကျွန်တော်120 Hz refresh rate နဲ့ပါဆိုတော့အဲ့ဒါကိုမှကျွန်တော် HDR 10 plus လည်းပါသေးတယ်နောက်ထပ်အဓိကတစ်ချက်ကသူရဲ့ shaper screen က quad curve screen ဖြစ်နေတာပါဆိုတော့သူဆိုလိုတာကတော့ကျွန်တော်တို့ဒီဘေးဘက်ညာနှစ်ဖက်တင် curve ဖြစ်နေတာမျိုးမဟုတ်ဘဲနဲ့ဒီအပေါ်ဘက်ကောအောက်ဘက်ကော screen တွေကပါ curve ဖြစ်နေတာပါဆိုတော့ဒီသူရဲ့ display ကတော့ကျွန်တော်တို့ဒီ mid range upper mid range level ဖုန်းတစ်လုံးအတွက်ဆိုရင်တော်တော်ကြီးကိုကျွန်တော်အထင်ကြီးစရာကောင်းတယ်ဆိုတော့နောက်ထပ်တစ်ခုကတော့ကျွန်တော်ဒီ flagship ဖုန်းတွေမှာတော့မပါတဲ့3840 Hz PWM dimming ဆိုတာပါတာပါဆိုတော့ပုံမှန်ဆိုရင်တော့ PWM dimming rate ကကျွန်တော်တို့ပုံမှန်ဖုန်းတွေမှာဆိုရင်တော့400 Hz ကနေ500 Hz ဂျားထဲမှာအထိလောက်ရှိတယ်ဆိုတော့သူကဘာကိုပြောချင်တာလဲဆိုတော့ဒီ screen က flickering လုပ်တဲ့ဟာကို short ချပေးတာပါလုံးဝကျွန်တော်တို့ flicker free ဖြစ်သွားတဲ့အထိကို short ချပေးနိုင်ပါတယ်ဆိုတော့အဲ့ဒါဘာဖြစ်သွားလဲဆိုတော့မျက်စိတော်တော်ကိုထိခိုက်မှုကိုတတ်တာစေပါလိမ့်မယ်ဆိုတော့ကျွန်တော်တို့နောက်ထပ်ဗီဒီယိုတွေကိုကြည့်တဲ့အခါမှာလည်းသူ့ရဲ့ viewing experience ရာတော်တော်ကြီးကိုမိုက်တယ်နောက်ထပ်ကျွန်တော်တို့ဒီ screen fingerprint ကိုကျွန်တော်တို့ဒီ under display အနေနဲ့ထည့်ပေးထားတယ်ဆိုတော့ကျွန်တော် HONOR 90 Lite အကြောင်းလေးပြန်ပြီးတော့ပြောကြအောင်ဆိုတော့အရင်ဆုံးပြောရမှာသူကတော်တော်လေးကိုပေါ့တယ်ဆိုတဲ့ဖုန်းပါနောက်ထပ်ကျွန်တော်တို့ဒီအနောက်ဘက်ကိုကြည့်လိုက်မယ်ဆိုလို့ရှိရင်သူရဲ့ camera lens တွေကကျွန်တော်စက်တကန်ပုံစံလေးဆိုတော့အဲ့ဒါကိုမှကျွန်တော် camera band ကဒီစက်တကန်ပုံစံ lens လေးနှစ်ခုထပ်နေတဲ့ပုံစံလေးနောက် camera band ကအောက်ဘက်ကိုရှည်ပြီးတော့ထွက်နေတယ်ဆိုတော့ဘေးဘက်မှာတော့ကျွန်တော် LED flashlight ကိုအရှည်လေးထည့်ပေးထားတယ်ဆိုတော့သူရဲ့
ဒီ Honor 90 Lite ကကျွန်တော် Lite version ဆိုပေမဲ့ဒီ Honor 90နဲ့ design ပိုင်းဆိုင်ရာတိတ်ပြီးတော့စင်တူမှုမရှိဘူးဆိုတော့အနောက်ဘက် cover မှာကျွန်တော်ဒီအရောင်မှာသုံးပေးထားတာကတော့ matte finish အသားလက်ရလုံးဝမထင်ဘူးဆိုတော့အဲ့ဒါကတော့မိုက်တယ်ဆိုတော့ဘေးပေါင်တွေကတော့ကျွန်တော်၄ဘက်၄လန်စလုံး flat ဖြစ်နေတဲ့ပုံစံဆိုတော့ဒီဘေးပေါင်တွေမှာပါဝင်တာတော့ကျွန်တော်ထုံးစံအတိုင်းပဲเนาะကျွန်တော်တို့ဒီ fingerprint ကိုလည်းသူကဘေးဘက် power button မှာထည့်ပေးထားတယ်ဆိုတော့ကျွန်တော်တို့ side mounted fingerprint ဖြစ်သွားတယ်ပေါ့နောက်ထပ်ကျွန်တော် SIM tray ကတော့ကျွန်တော်ဘေးဘက်ရောက်သွားတယ်နောက်ကျွန်တော်တို့အောက်ဘက်မှာတော့ကျွန်တော်တို့ဒီ downfire mono speaker နဲ့ USB type C charging port လေးပါဝင်ပါတယ်ဆိုတော့ဒီ Honor 90ရောဒီ Honor 90 Lite မှာရော 3.5mm headphone jack ကိုတော့ထည့်သွင်းမပေးထားတော့ပါဘူးဆိုတော့ဒီ Honor 90 Lite ရဲ့ဒီအရှိတ်ဘက် screen ကိုတော့ 6.7 inch ရှိတဲ့ IPS LCD 1080p နောက်ကျွန်တော်တို့ 90Hz display ကိုသုံးပေးထားတယ်ဆိုတော့ဒီနေရာမှာတော့ကျွန်တော်တို့တိတ်ပြီးတော့ရင်ခုန်စရာတော့မရှိသေးဘူးဆိုပေမဲ့ကျွန်တော်တို့သူ့ရဲ့ screen ရဲ့ဘေးပေါင်တွေကျွန်တော်ဒီဘေးနှစ်ဖက်ရဲ့အပေါ်ဘက်မှာရှိတဲ့ bezel လေးတွေကတော်တော်လေးကိုပါတယ်ဆိုတော့ဘယ်လောက်ထိအောင်ပါလဲဆိုတော့သူ့ရဲ့ screen to body ratio က 93% အထိရှိရလုံးဝကိုကျွန်တော်တို့ဝိုးပဲဆိုတော့ Honor 90ရဲ့နောက်ထပ်ဝယ်တဲ့အချက်တစ်ချက်ကိုပြောပါဆိုရင်တော့သူ့ရဲ့ camera ပဲဆိုတော့သူ့ရဲ့ main camera က200 megapixel ရှိတဲ့ကျွန်တော်တို့ wide camera ကိုသုံးပေးထားတယ်အဲ့ဒီ camera ရဲ့ sensor size က 1.4 inches ထိရှိတယ်ဆိုတော့တော်တော်လေးကျန်းမှာတော့ကျွန်တော်ပြောနေကြရတော့မလိုဘူးနောက်ထပ်သူ့ရဲ့ camera တွေအနေနဲ့12 megapixel ultra wide camera နဲ့2 megapixel depth camera ဆိုတော့ကျွန်တော် triple camera setup ကိုသုံးပေးထားတယ်နောက်ထပ်သူ့ရဲ့ဒီ selfie camera မှာသုံးပေးထားတဲ့ camera တော့50 megapixel အထိရှိတဲ့ camera ကိုသုံးပေးထားတယ် selfie ဘိုင်းမှာလည်းကျန်းပြနေတာပဲနောက်ကျွန်တော်တို့ဒီ Honor 90 Lite ရဲ့ camera တွေကတော့ကျွန်တော်100 megapixel ရှိတဲ့ကျွန်တော် wide camera ကို main camera အနေနဲ့သုံးပေးထားတယ်နောက်ထပ်ကျွန်တော်တို့5 megapixel ultra wide camera နဲ့ကျွန်တော်2 megapixel macro triple camera setup ကိုသုံးပေးထားတယ်ကျွန်တော် selfie camera ကိုတော့16 megapixel ရှိတဲ့ camera ကိုသုံးပေးထားပါတယ်ဆိုတော့ဒီ Honor 90မှာကျွန်တော် camera ဘိုင်းကိုကျန်းတယ်လို့ကျွန်တော်တို့ပြောလို့ရတယ်လို့ပဲဒီ Honor 90 Lite အတွက်မှာလည်းဒီ camera ဘိုင်းဆိုင်ရာမှာတိတ်ပြီးတော့ weight shot ပေးထားတာတွေမတွေ့ရအောင်ဆိုတော့နောက်ထပ်တစ်ခုအနေနဲ့တော့ကျွန်တော် spec လေးအနေနဲ့ရွတ်ပြပါမယ်ဒီ Honor 90မှာဆိုရင်တော့ကျွန်တော်တို့ဒီသူ့ရဲ့ chipset အနေနဲ့ Snapdragon 7 Gen 1 Accelerated Edition chip ကိုသုံးပေးထားတယ် RAM ကတော့တွဲကင်းတယ်ဒီနေရာမှာလည်းတော်တော်လေးကိုမိုက်တယ်ဆိုတော့ ROM ဘိုင်းကတော့ကျွန်တော်တို့ဒီ green color နဲ့ blue color တွေအတွက်ကတော့ 256GB နဲ့လာပြီးတော့ silver color အတွက်ကတော့ကျွန်တော် 512GB နဲ့လာပါတယ်ဆိုတော့ကျွန်တော်တို့ဒီ diamond silver အလှလေးကိုမှလိုချင်တယ်ဆိုရင်တော့ကျွန်တော် 512GB version ကိုဝယ်မှရပါမယ်ဆိုတော့ battery ဘိုင်းမှာတော့ကျွန်တော် 9000mAh battery ကိုမှ 66W Honor supercharge နဲ့လာပါတယ်ဒီ Honor 90 Lite မှာကတော့ကျွန်တော် MediaTek ရဲ့ Dimensity 6020 chip ကိုသုံးပေးထားတယ်ဆိုတော့ RAM ကတော့ 8GB နဲ့လာတယ်ဆိုတော့သူ့ဈေးနဲ့ကတော့အဆင်ပြေနေတော့မယ် ROM ကတော့ကျွန်တော်တို့2ရောင်စလုံးအတွက်ကို 256GB နဲ့လာပါတယ်ဆိုတော့ battery ဘိုင်းမှာတော့ 4500mAh battery ကိုမှကျွန်တော် 22.5W fast charger နဲ့ပြန်ပြီးတော့အားသွင်းလို့ရမယ်ဆိုတော့ဒီဖုန်းနှလုံးစလုံးမှာ Android 13 ကိုကျွန်တော် Magic UI Magic OS 7.1 ကိုသုံးပေးထားပါတယ်ဆိုတော့ဒီဖုန်းနှလုံးစလုံးက 5G support ပါတယ်ဆိုတော့ကျွန်တော်ဒီနေ့ unboxing နဲ့ first impression လုပ်ပေးခဲ့တဲ့ဖုန်းလေးတွေကတော့ Honor ကနေပြီးတော့အသစ်ထွက်ရှိလာတဲ့ Honor 90ရဲ့ Honor 90 Lite ဆိုတဲ့ဖုန်းလေးတွေဖြစ်ပါတယ်ဆိုတော့သူတို့ရဲ့ဈေးနှုန်းတွေကတော့ကျွန်တော်အခုလက်ရှိရိုက်နေတဲ့အချိန်မှာအားလုံးခံမှန်းထားတဲ့ဈေးနှုန်းထက်တက်တာမယ်လို့လည်းကြားနေရတယ်ဆိုတော့ဖုန်းလေးတွေကတကယ်လဲလှတယ်ကင်မရာဘိုင်းမှာလည်းတကယ်မိုက်တယ် screen ဘိုင်းမှာလည်းမိုက်တယ် performance ဘိုင်းမှာလည်းပြောစရာမလိုဘူးဆိုတော့ကျွန်တော်ကတော့တော်တော်လေးကိုသဘောကျနေပြီဆိုတော့မိတ်ဆွေတို့ဆိုရင်ရောဘယ်လိုသဘောရလဲဝယ်ခြင်းလားမဝယ်ခြင်းဘူးလားကျွန်တော်တို့ကောင်းခံနိုင်ပါနောက်ဗီဒီယိုတစ်ခုမှတွေ့ပါမယ်